လူအကုန်လုံးကတော့ကိုယ့်မိသားစုနဲ့တော့ဒီမိညာသမားဆိုတာကိုယ့်အချိန်နဲ့ဆိုင်ရင်မိသားစုပေါ်အချိန်ပေးရတာနည်းတယ်လေ။ဒါဆိုမိသားစုကကိုယ့်ဘောမှာနားလဲပြီးတော့ကိုယ်ဒီလုပ်ငန်းလုပ်ငန်းဒီမဆိုင်ဆိုတယ်မဆိုင်မျိုးသားလေးတွေကလည်းမဆိုင်ဘောနားလဲပြီးတော့ဒါဘယ်လိုပြောမလဲချစ်ချစ်ခင်ခင်ရှိကြတယ်ကျွန်တော်အဲ့ဒါကြောင့်လဲစိတ်ဖြောင်းဖြောင်းဒီအလုပ်တွေလုပ်နိုင်ကြတာလေ။သူကနားလဲတယ်မအေးဆိုရင်လဲဟိုသူဟိုအားတဲ့အချိန်ကျရင်သူလိုက်လာတယ်ကိုင်းနဲ့တွေ့လဲဒီလိုပဲဒါမှလည်းမအားရင်လည်းမပါလာဘူးဒါမှမဟုတ်အစ်စေပဲနောက်ကနေလေဟိုကကြီးကကြောင်လေးလုံးမနေဘူးအဲ့ဒါသာလုံးနေကိုယ်ဒီမှာလည်းအလုံးလုံးရတာအဆင်ပြေနောက်ဆံမတင်းအောင်ဟုတ်တယ်ဟုတ်တယ်ဦးဇော်ကြီးရောကျွန်တော်ပြဿနာနောက်ပါလိုက်မနေဘူးလေအဲ့လိုမျိုးနောက်ကနေပြောနေကိုယ်လည်းဒီမှာအလုံးလုံးရတာအဆင်ပြေမှာကျွန်တော်တို့ဒီမှာအလုံးလုံးတို့တို့ဒီလေဦးဇော်ကြီးကျွန်တော်အိမ်မှာလည်းတို့ရတို့အိမ်မူကိစ္စအလုပ်တွေဟုတ်တယ်မလားဦးဇော်ကြီးလည်းတားနေရအောင်ဟုတ်တယ်မလားဒါဝင်နေအများကြီးရှိတယ်ဆိုတော့ဒါပဲပြောပြောဒီလုံငန်းလုပ်နေတဲ့အချိန်မှာကျွန်တော်တို့စိတ်ပါလက်ပါနောက်ဆံမတင်မဲ့လုံနိုင်အောင်ကျွန်တော်တို့မိသားစုတွေနောက်ကနေပံ့ပိုးရတယ်အများကြီးရှိပါတယ်ဟုတ်တယ်မိသားစုအရင်ကျေးဇူးတင်တယ်ကိုတွေဒီဘက်မှာလေစိတ်ဘာမှမဖြစ်ဘဲနဲ့အလုပ်လုပ်နိုင်လို့ဟုတ်ဟုတ်ကဲ့လူငယ်တွေကလူငယ်ချင်းကမသိဘူးဒါမဲ့တားကိုကိုကသိတယ်ဟိုနှစ်တည်းကိုတားကိုလည်းသူကသိတယ်နှစ်တည်းကွာကြတာလို့သိရောသိပါလာတာချင်းမတူကြအောင်လေအဲ့လိုပေါ့ကိုရဲ့တားပါလာရင်ကိုတွေတားကမပါလာပြန်အောင်အဲ့လိုမျိုးဆိုသူတို့ချင်းမသိဘူးဒါမဲ့အချင်းချင်းတော့ဒါကောင်းကောင်းလို့သိတယ်ကိုကိုညီညီလို့လည်းကောင်းကောင်းသိတယ်ဒါမဲ့အရန်ခင်ကြလားဆိုမခင်ကြအောင်အဲ့လိုကိုတွေနဲ့ကတော့သိတာပေါ့နော်ပါလာကိုကိုညီညီဆိုလည်းအဲ့ဒါကိုရဲ့ကသိတယ်ပေါ့အဲ့လိုခင်တယ်ပေါ့အဲ့လိုဒါမဲ့တားသမီးချင်းကြတော့အဲ့လိုမျိုးကြီးတွေသိပြီးတော့မခင်အောင်လင်းလင်းသမီးနဲ့တော့ညီညီတို့နဲ့အကြောင်းအဲ့လိုမျိုးမှအကြောင်းတူကြမှာလေပြေးကြမှာပေါ့ခင်ဗျာရွယ်ရောကြာနည်းနည်းလေးကြွာကြတာဟုတ်တနည်းကြီးနှစ်နှစ်ငယ်အဲ့မျိုးတို့ကျောင်းရည်ဆုံးမလေးပါရှိတယ်ဟာကျန်နေပေးခဲ့တာလို့ပြောအဲ့လိုတော့မရှိဘူးအရန်လိမ်မှာကြတယ်တလားအဲ့လိုပြောမှာကိုရဲ့တော့ကြာကြရင်ကိုဘာမှမရှိပြောနေမှာနော်ခလေးတွေကရမ်းလိမ်မှာလားဘာမှမရှိပါဘူးကိုရဲ့ခလေးကလည်းရမ်းလိမ်မှာရမ်းလဲစတော်တာဘာမှမနှောက်ရှက်ဘူးကျွန်တော်လည်းခလေးတွေကလည်းအဲ့လိုလေးပဲပတ်သူထားတဲ့အတိုင်းပဲနေရတာဟုတ်ဆီကိုကကံကောင်းပါတယ်ဘာပဲပြောပြောပေါ့နော်ဟုတ်ကဲ့ပါညီတော်လည်းဒီစစ်တဲ့ project တွေအတွက်ဆက်လက်ဆောင်ရွက်ရှင်ပြုလုပ်ပါအောင်ရှင်ဒီကကြီးချမ်းမာပါစေချမ်းသာပါစေလူဝင်ဆန္ဒတွေပြည့်ပါစေဆက်ပြီးတော့အားပေးနိုင်ပါစေအားလုံးစိတ်ထဲမှာရှိတဲ့အကြံစီအားလုံးအောင်မြင်ပါစေလို့ဆုမွန်တော်တောင်းပါတယ်ဗျာအားလုံးမင်္ဂလာပါ